ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချက်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်ကြောင်းအလီကတော့ခင်ဗျာပူရိသားတွေပါဇက်ဟောင်းကားဖြစ်သွားလောက်အောင်အကိတ်ကိုခနာကိုလေးနဲ့ဆွဲဆောင်လိုက်တဲ့တက်တစ္ဆာမော်ရယ်ယွန်းတိမြတ်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာတွေ့လျရတဲ့အမိုက်စာခနာကိုလေးကိုပိုင်ဆိုင်ထားတဲ့ယွန်းတိမြတ်ကိုအားလုံးရင်းနှီးပြီးသားဖြစ်မှာပါနော်ဆွဲမွဲပွဲရင်းသွမ်းမှုလျှော့စရာအမိုက်စာပုံရိပ်လေးတွေနဲ့ပူရိသားတွေရဲ့နှလုံးကိုညှို့ယူဖန်ဆားနိုင်တဲ့သူလေးပါပဲเนาะသူရရှိပြစ်ပစ်တဲ့ကိုခန္ဓာကိုယ်နဲ့အတူလှပကြည်လင်တဲ့အသားရည်ကိုပါပိုင်ဆိုင်ထားပြီးအမိုက်စာပုံတွေနဲ့ post ပေးနေတာလည်းဖြစ်ပါတယ်သူမရဲ့အမိုက်စာပုံတွေကိုလူမှုကွန်ရက် Facebook စာမျက်နှာမှာအများဆုံးတင်ပေးလေးရှိကြကိုတော့တွေ့ရပါတယ်လက်တလုံးမှာတော့သူမရဲ့အမိုက်စာအလတ်တရားတွေနဲ့ညှို့ယူဖန်ဆားနိုင်တဲ့အလန်းစားပုံတွေကိုပေါ်ပြထားတာတွေ့ရပါတယ်ပုံလေးဟာကြည့်ရှုသူများပြားခဲ့ပြီးပူရိသတွေအများဆုံးဝန်းရံနေတာလည်းဖြစ်ပါတယ်။သူမရဲ့အမိုက်စာခန္ဓာကိုယ်အလှလေးမြင်သူတိုင်းငင်းနေရလောက်အောင်ညှို့ယူဖန်ဆားနေတာအမှန်ပါပဲဖြစ်ပါတယ်။ချစ်ပရိသတ်ကြီးအတွက်လည်းယွန်းတိတိမြတ်ရဲ့အမိုက်စာပုံရိပ်ကိုကြည့်ရှုနိုင်စေရန်အတွက်ကျွန်တော်တင်ဆက်ပေးလိုက်တာလည်းဖြစ်ပါတယ်ခင်ဗျာ။အားလုံးပဲအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။